าวมีอะไรไปแต่ไม่มีบุหรี่จี้อ่ะโอ้มาเล่นไปดูเมงลาไซหวยดีอ่ะดีจี้อ่ะมาลาบีทีวีสุดอ่ะประเดี๋ยวเดียวอมลีจะแค่เนี่ยลาบีรออาบีจ้ะอาบีจ้ะล่ะฮะถ้าอาบีจีโนอาบีเราไม่ฮู้บ่ฮัลโหลดูภาษาไม่เบียร์ลูลาอาบีล่ะลาอาบีลาอาบีนะกูว่าอนุปัญญาธรรมะเลยสุดอ่ะอาบีเนี่ยประเดี๋ยวเดียวชีโร่เบียวราบ่ฮัลโหลประเดี๋ยวเนี่ยมันจะเล่นไปดูมิงลาไซพ่วยฮาตาลูชโนชโนนามัยอ่ะรอเนตูลูขอมาดิงาคุยเบเกกองเกเนี่ยดูอ่ะตัวสกาลีขึ้นนี่โอ้แม่ตุ๊กโตเนี่ยเนนโดเลยเอ๊ะนี่บาบิลูกเนี่ยเป็นนักขาบลูเนี่ยมันดีว่ะดิพุ่ยพุ่ยเนี่ยถ้ากองมาบ้านนี่โดนน่ะโหยอกย่ายอกย่าสกาပြောซ้ํามาจ้าๆๆๆပြောซ้ํามาบาบิปริตมะฉันน่ะแม่งก็တော့หาตะลูชินโดยอกเจ็ดဖြစ်ပါတယ်ခင်ဗျာยอกเจ็ดยอกเจ็ดยอกเจ็ดဆိုတာကတော့ကျွန်တော်ပရိသတ်များနဲ့နည်းနည်းအလန်းဝေးနေတာပေါ့နော်အလန်းဝေးတော့ပရိသတ်တွေကတော့မသိကြအောင်သိအောင်တော့ပြောပြပါအလုပ်ပြောကျွန်တော်ကြောင်းချက်ကတော့ကျွန်တော်ထွေတူးမဟုတ်ပါဘူးအလုပ်ကျွန်တော်တို့မျိုးရုံးကကိုပဲကျွန်တော်တို့ပညာရမျိုးရိုးတွေကြွားလိုက်စမ်းဒါကလူရှင်တော်ဝါသနာပါလို့တာအလုပ်လုပ်တာဖြစ်ပါတယ်ဟုတ်တယ်ဒီလိုတော့ကိုလုပ်တာပရိသတ်ကျွန်တော်အဘိုးဆိုလို့ရှိရင်ကျောင်းဆရာကျောင်းဆရာဆိုတာစာရင်းသင်တာပြတာစိတ်ယုံကြည်နေပါပရိသတ်ဟာကျွန်တော်ညီလေးဆိုလို့ရှိရင်ဟာအခုလမ်းပေါ်ဟာလမ်းနေပြင်းတာလမ်းနေပြင်းတာဟောဘူးအင်းရနေထွက်လာလို့လမ်းမှာပိုလုံနေတာအဲ့ဒါကြလက်လမ်းပေါ်လမ်းဦးဒီမူလမ်းဦးဒီမူပါပြိတ္တမင်းကျွန်တော်အမေဆိုလို့ရှိရင်စသရအော်စသရစသရလိုင်းမကောင်းပြောဟောဘူးဈေးမှာစိတ်သားရောင်းတာစက်တဲ့ရင်ရောပါကျွန်တော်အဖေအားမနေနေရရမဟုတ်ပရိသတ်ဘူးပါလေကျွန်တော်အဖေအားဆိုလို့ရှိရင်နောက်နေပါရှေ့နေပဲကြားဖို့ပါလေဟောမိမတီးလို့ဆိုရောက်ကမအိမ်နောက်မှာအဖေလေးဆွဲနေရတာငါတို့အဖေဟောအဲ့လာကြောင်နောက်နေပရိသတ်များဒီညမှာတော့ဟာလာရှင်စီတိုက်ကြွေးမယ်ဟာသလူရှင်တော်ကျွန်တော်နာမည်ကတော့ကျောင်းကျဲဖြစ်ပါလေကျွန်တော်တို့မိလဲဆက်ရောကော်စောလေးခင်းလိုက်တော့ဟမ်နေနေတော့ဖုန်နေမဟုတ်ဘူးထွက်လာတာကိုအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့ကြပါဖြင့်တညာလုံးအချင်းခေါ်ပြီးမှမဟုတ်ပါဘူးဒီရဲ့ဒီရဲ့ဒီအချင်းကိုစင်လုံးကိုပြီးမှမဟုတ်ဘူးဒီနေ့ညမင်းသမီးကိုကပ်ပြီးသွားရက်ချူရမယ်သဘောရှိရဲ့အော်မောင်းမိပါလေသူတို့ကလည်းအခုမှလောက်လာနေလေကြတော့မအားဘူးနေလေပဲသွားနေတော့ရင်ချိုးနေကြလို့ဒီမှာပါနားမွေနေကြရလို့ပဲမင်္ဂလာပါဟုတ်ပါပြီဒီဘက်ကအချမ်းအုပ်စုတွေကဒါကျွန်တော်အမျိုးတွေဩနော်ကျွန်တော်သိပါတယ်မင်းမျိုးတွေကကြောက်ပတော့မှမဟုတ်ဘူးဟိုမှာ
มาเต็มเลยรู้ป่ะเนาะมาเต็มเลยเนาะโหဒီဘက်ကနော်ဒါကျွန်တော်မျိုးတွေပါအေးပါတော့ကိုမျိုးကိုပေါ့ဒီဘက်ကတော့ဒါအဖျားအနားတွေပါဟောဖျားဖျားပြီးတော့သူကနားတာပဲလားဒီရက်ဒီလေးသားဒီနေမှာကျွန်တော်ကတော့အထူးမိတ်ဆက်စရာလိုပဲမထင်ပါဘူးတီးပြီးသားတွေပေါ့အားလုံးမသိတဲ့လူမရှိပါဘူးသိတဲ့လူလည်းမရှိပါဘူးသိပါတယ်ကျွန်တော်တော့မန်လေးပိုင်သူမင်္ဂလာဆိုင်တော်ဘွေအားသာလူရှင်တွေကပိုင်ဆက်လို့ခေါ်ပါတယ်ပိုင်ဆက်ပါဒီနေ့မှာဖြင့်မန်လေးပိုင်သူကနေပြီးတော့ပိုင်သူဦးစီးပြီးတော့ချစ်စွာသောအလူတိုင်းကအလူမများနဲ့ပြိတ္တများကိုတနေ့နဲ့တနေ့မရိုးရအောင်ဟုတ်တယ်အဝယ်သီးလေးတွေနဲ့အဝယ်ခွင့်ကြဖြစ်ဖို့အရင်တီးထွင်ကြံစားထားတယ်တွင်းတော်ကြံစားထားတယ်ဒီဘက်ကကြီးတော်ကြီးညီလေးသူကတရေဦးဘက်ကပါသူကတရေဦးသားဟောတကဦးသားဝေဇင်ဦးလို့ခေါ်ပါတယ်ဟုတ်ပါပြီဟိုဘက်ကမောင်းကြီးရတော့ဒါသခိုင်းကသခိုင်းကကောင်းလေးသခိုင်းဆိုတာရေတန်းကြောင့်အနောက်ဘက်ဟုတ်ကဲ့ဟုတ်ကဲ့သခိုင်းကဝေရဆိုးလို့ခေါ်ပါတယ်ဒီဘက်ကတဲဆေရတော့ဒါမန်လေးပိုင်သူရဲ့ညာလေရုံအကဲတာတဲ့တဲဆေရကနေပြီးတော့လာကျော်မတော်မြို့မှာနာမည်ကြီးဟုတ်ကဲ့ဘသူတဲ့တော့နာမည်မေးလိုက်တယ်ဘယ်သူတဲ့တော့ဟောနာမည်ကြီးရတာမသိဘူးလားဟာတော်လင်းလို့ခေါ်ပါတယ်ဟာအဲ့တော့လူငယ်များနဲ့ဖွဲ့စည်းထားတဲ့ဟိုင်းဒီဘက်ပါလေဟိုဘက်ကပမာကြီးကိုနိုင်နိုင်နေနေနဲ့တိခတ်ပဲကြားမယ်ပမာကြီးလေးပမာကြီးလေးကတော့လူငယ်ထက်ကိုလို့ခေါ်ပါတယ်မနေပြချစ်စွာသောပရိသတ်များတည်ပြီးသားဖြစ်ပါတယ်ဟိုဘက်ပါလေဝင်းကြီးကိုအပိုင်ကိုင်းဆွဲနေတဲ့ဒွန်ဆရာကမင်းကိုဒွန်ဆရာမင်းကိုနဲ့လင်းဝင်းလေးကတော့မကြီးကန်လို့ခေါ်ပါတယ်နာမည်နားရတာကွာယွာနာမည်လေးကြတာနော်ဘာလဲအဲ့လိုပဲထင်တာပဲနော်အဲ့တော့တောင်းပါကျွန်တော်တို့စီရိုကြီးနေစီရိုနီလေးဆရာလေးကတော့စီရိုနီလုံးကိုဂရိတ်ဂရိတ်ရေနောအပိုင်းသူဆိုင်ထဲမှာအငယ်ဆုံးပေါင်လေးအခုသူကတက်တရာနေရာရောက်သွားပြီဂရိတ်ဖြစ်သွားအင်းရိုးမင်းသူလို့ခေါ်ပါတယ်မန်နေရဒါတော့ကျွန်တော်တို့မန်နေဂျာပေါ့ဒီဆိုင်လုံးထဲမှာသူ့ကြောင်နေရไก่ดีจ้ะมาเลยมาเลยไปสุเมลาซ้ายหนออภเฆาตั่วลาจ้ะเลยปริตามาเนี่ยเจื้อชื่อลูกไดกาลูกมาเมียกูเปียวเปียวปะปะเปียวๆบ้ามานิ่มๆเปียวๆมาช่วยแต่ดอปะยอบอโหดีโหดีบ้าเนี่ยเอกขันเปียวๆไปอ่ะมั้ยจนเราเนี่ยลุงเงินอภเฆตาวินอยู่ซาจินဖြစ်ပါတယ်ลงมาบ้าเปียไอ้တော့อัญญ์กูมามาตาวินอยู่ပြီးတော့สโลกไก่ซาวเนี่ยเนี่ยกูจี้เนี่ยก็เลยกูจี้อยู่ปีနိုင်มาเมมะหลอกจาๆตูรู้อ่ะไม่ปีတော့บ้าแล้วแล้วတော့อายุนักผู้ใหญ่ดูผู้ตะคู่อายุยังไกลจုံเลยอันนี้ရှိတယ်เนาะไอ้เราကျွန်တော်တို့ကอายุเนี่ยအလုံးလုံးရတာသူတို့ခင်ဗျာလဲတာဝန်ယူထားတော့တာဝန်ကိုရေးဖို့အောင်ထမ်းဆောင်อ่ะလွယ်တော့မလွယ်ဘူးရဲ့နားလည်းပေးကြပါစစ်စွာသောပြည်သူများနားလည်းပေးပါနားလည်းပေးပါပေးမှုကအထူးကျေးဇူးတင်ပါတယ်ပြောကြားရေးတယ်ဟုတ်ကဲ့ဒီညမှာမန်လေးပိုင်သူမင်္ဂလာဆိုင်တော်ဖွဲ့ဆိုင်တော်ထလူရှင်တော်ပိုင်ဆက်ဆိုတာကျွန်တော်ပါပဲခင်ဗျာ